ဆိုလို့ရှိရင်တော့မှ तू ကနာကျင်မှုတွေကိုထပ်ခါပေးပြီးတော့ကိုယ့်အသေးကိုထပ်ခွဲမှာပို့ပြီးတော့နာကျင်ရမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါညီမကတော့အင်္ဂါပါဒီနေ့မေခွန်းလေးကတော့အနှစ်တည်းအကြာကြီးတွဲလာပြီးတော့မှကိုစီကထွက်သွားတဲ့သူအကြောင်းပေါ့နော်သူကကိုစီကိုပြန်လာမှလားဆိုတဲ့မေခွန်းလေးကို collective reading နဲ့ဖြည့်ပေးသွားပါမယ်ကိုကိုမရွှေဘဲနဲ့တခြားသူကိုရွှေသွားတဲ့သူတွေစီကနေပြီးတော့သူကပြန်လာနိုင်သေးလားဆိုပြီးတော့မေးထားတဲ့သူတွေအတွက်အကောင်းဆုံး message လေးဖြစ်ပါမယ်ပြန်လာနိုင်သေးလားဆိုလို့ရှိရင်ကိုကလက်လွတ်တက်ဖို့တော့လိုပါတယ်အခုသူထွက်သွားတဲ့အချိန်မှာကိုဘွားကြီးကတေဆုံးသွားပြီဒါပေမဲ့အဲ့တေဆုံးမှုကိုတေဆုံးပြီးတော့အသက်ပြန်စားဖို့လိုပါတယ်သူနဲ့ပြန်ဆက်တာပြန်တွဲတာတွေမလုပ်ဖို့လိုတယ်ကိုကလက်ရှိမှာနာကျင်မှုတွေစိုးရိမ်တော့ကတွေနောင်နာတွေအဲ့လိုမျိုးယူကျိုးမရပါတော့ဒီကွဲပြီးတော့ခံစားနေရတယ်အဲ့လိုခံစားနေရတာတွေကြောင့်ကိုဘွားမှာတနေ့တာလုံးကိုအလုပ်တွေရှုပ်ဘာတွေလုပ်နေမှန်းကိုမသိကိုအလုပ်တွေအရန်လုပ်လူရောစိတ်ကောကိုနာကျင်မှုတွေပင်ပန်းမှုတွေတောကတွေအဲ့လိုမျိုးကိုအရန်နှိပ်စက်နေတာမျိုးတွေတွေ့ရတယ်တွေ့ရပြီးတော့ညဘက်ကျရင်လုံးဝ energy တွေမရှိတော့သလိုအင်အားမရှိတော့သလိုအသက်မဲ့တဲ့သူတယောက်လိုငါ့ဘဝကြီးကတေဆုံးနာမှာကောင်းအောင်ပဲဘာတိတ်ပဲဘာမရှိဘူးဆိုတဲ့ခံစားချက်တွေခံစားနေရပါတယ်အကယ်၍ तू ကပြန်လာတယ်ပဲထားပါအောင်ပြန်လာတယ်ဆိုလို့ရှိရင်တော့မှ तू ကနာကျင်မှုတွေကိုထပ်ခါပေးပြီးတော့ကိုယ့်အသေးကိုထပ်ခွဲမှာပို့ပြီးတော့နာကျင်ရမှာဖြစ်ပါတယ်ကိုယ့်ရဲ့အသေးနှလုံးကိုသုံးပွင့်ဆိုင်နေနဲ့ရှုပ်ထွေးအောင်အရန်ဘဝကြီးကိုရှုပ်ထွေးအောင်မပျော်ရွှင်တော့အောင်လုပ်မဲ့သူတယောက်ဖြစ်လာပါလိမ့်မယ်သူ့ကိုလက်လွတ်ပါနောင်နာတွေကိုထွေးပတ်မထားပါနဲ့သူ့ကိုလည်းပြန်မရွေးချယ်ပဲနဲ့ကိုယ့်ဘဝကိုငငယ်တော့ခလေးဘဝတော့ကလိုမျိုးခလေးတယောက်လိုပျော်ရွှင်နေပါဆိုပြီးတော့အကြံပေးချင်ပါတယ်ဒီဗီဒီယိုလေးကိုစောင့်ကြည့်နားထောင်တဲ့အတွက်ကျေးဇူးများတင်ပါတယ်